ียจะพูดท่าได้ชุดเจอเยอะๆมองมาเลยจูเซและไก่อิลิเน่ก็เท่าได้ข้ามามีนะเบลล่ายังไม่ได้อิมเพรสชั่นก็คือประเด็นจบมากระโดดเมดูจีนี่บ้าเร็วและสั่งไปจริงกระโดดจนโดดด้วยอัตเต้นต่อสองอิมเพรสชั่นท็อปแบ็คคุกกี้အိန္ဒိယနိုင်ငံမှာရွှေတင်ကမှုရွာတဲ့ဆိုပြီးကောလာဟလတွေကြောင့်လူစုလူဝေးအခြေအနေတွေဖြစ်ပေါ်ခဲ့ကြောင်းသိရပါတယ်။ပြီးခဲ့တဲ့သတင်းပတ်ကုံကဘင်္ဂါလောမြို့နာကရွာတိတ်ရွာမှာရွှေတင်ကမှုရွာခဲ့တယ်ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့တာပါ။နေ့လယ်ပိုင်းမိုးရွာချိန်ကရွှေတင်ကအသေးလေးတွေရောပါလာတယ်ဆိုတဲ့ကောလာဟလတွေလည်းခက်မြန်မြန်ပြန့်နှံ့နေပါတယ်။ရွှေတင်ကတွေတွေ့တယ်ဆိုတဲ့နေရာတဝိုက်မှာလူတွေစုဝေးပြီးတော့လိုက်လံတူဖို့ရှာဖွေနေတာတွေကြောင့်ရင်ကျော်ပိတ်ဆို့တဲ့အခြေအနေတွေနဲ့လည်းဖြစ်ပေါ်စေပါတယ်အချို့ကလည်းရွှေတင်းကအသေးတွေတကယ်တွေ့တယ်ဆိုပေမဲ့ဒေသခံရဲတပ်ဖွဲ့ကတော့အဲ့ဓာရီဟာမိုးပေါ်ကကျလာတာမဟုတ်တလို့အတုတွေဖြစ်ဖို့များတယ်ဆိုပြီးလဲပြောကြားထားတာပါဒီလိုမျိုးရွှေတင်းကမိုးရွာတယ်ဆိုတဲ့ကောလာဟလတွေဟာဘလို့ပဲပုံစတင်ပြန့်နှံ့လာတယ်ဆိုတာကိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူးရဲတွေကရွှေတင်းကနမူနာအချို့ကိုစစ်ဆေးဖို့ယူဆောင်သွားပြီးတော့အဲ့ဒီနေရာတဝိုက်မှာရွှေအတုနဲ့လိမ်လည်နေတဲ့ရာဇဝတ်ဂိုင်းတွေလှုပ်ရှားနေတယ်ဆိုပြီးလဲပြောကြားခဲ့တာပါအစိုးရကိုင်းတွေကရွှေအတုအချို့ကိုလမ်းမမှာစွန့်ပစ်သွားတာဖြစ်နိုင်တယ်ဆိုပြီးလဲရဲတွေကယူဆနေပါတယ်။ကောလာဟလကြောင့်မလူလာအပ်တဲ့လူစုလူဝေးဖြစ်ခဲ့တာလည်းကတ်ရောဂါကူးစက်မှုတွေကိုပိုပြီးဆိုးရွားစေနိုင်ကြောင်းရဲတွေကပြောပါတယ်။အိန္ဒိယမှာတော့ COVID-19 ရောဂါကူးစက်ထားကြောင်းအတ္တိပြုတွေ့ရှိထားသူ9000ကျော်အထိမြပြခဲ့ပြီလဲဖြစ်ပါတယ်။